Hello အားလုံးပဲမင်္ဂလာပါခင်ဗျကျွန်တော်ဒီညနေမှာကြောက်တော့ရေကျော်တစောင်းတိုင်းညစီကိုကျွန်တော်သွားလဲတဲ့ခါမှာလမ်းမေးဝဲရမှာကျွန်တော်အရန်စားခြင်းနဲ့ပိတ်ရက်နော်ဝပိုးတို့နောက်တစ်ခုကကျတော့ပိုးစာကောင်းတို့ကနန်းကျော်တို့စသဖြင့်ပေါ့လေဒီမှာအကျော်မျိုးစုံကိုဟိုစိတ်တိုင်းချရွေးချယ်ပြီးတော့ဝယ်ယူရရှိနိုင်မဲ့ဆိုင်ကောင်းတစ်ခုပိတ်ရက်ပြီးရင်ပေါ့နော်ဒီတကူကိုကျွန်တော်တွေ့ရပါတယ်သူတို့ကကျတော့တပူးကို9000ရောင်းပါတယ်နော်ကျွန်တော်ကကျတော့ဒီထဲမှာစားမှာဆိုတော့နာမည်ကြီးနေတဲ့ဒီပရက်ရဲ့ဝဘိုးရဲ့ပိုးစာကောင်အဲ့သုံးမျိုးကိုကျွန်တော်မျှပြီးထည့်ခိုင်းထားပါတယ်ဒီမှာကျတော့ကနန်းကျော်လည်းပါပါတယ်နော်ဒီဘက်မှာကျတော့သူတို့က ready made နဲ့ထုတ်ထားတာလည်းရှိပါတယ်ကဲဒီဘက်မှာကျတော့အစီအစိမ့်စားပြီးသွားတယ်ဆိုရင်အချင်းပြေအောင်လဲဒီကျွဲကောတီးတို့เนาะဒါစားလို့ရအောင်အစင်သင်ပေးခြင်းကဆိုင်နဲ့တွဲထားတာလဲidea ကောင်းပါခင်ဗျကျွန်တော်အကြိုက်ဆုံးထဲမှာတော့ပိုးစာကောင်ပေါ့နော်ပိုးစာကောင်ကိုတော့ကျွန်တော်အဓိကရည်ညွှန်းပြီးပြောချင်ပါတယ်ပရက်ကကြတော့သူ့အရာသားလေးကကောင်းပေမဲ့ပရက်မှာကျတော့အနံ့တစ်မျိုးရှိတယ်ဗျပြီးတော့စားတဲ့အခါမှာကျတော့သူခြေထောက်တွေပေါ့နော်အဲ့ဒါကျတော့စားလို့မရဘူးဒါအဆင်မပြေဘူးပြီးတော့ပိုးစာကောင်းကျတော့ဒီကိုယ်လုံးစားလို့ရတယ်အဆင်ပြေတယ်ဝပိုးဝါကျတော့2မျိုးရှိတယ်ဗျဒီမှာကျတော့ကျွန်တော်ဒီပအုပ်ဒေတာမှာရှမ်းပြည်မှာပေါ့နော်ဝပိုးဝါကျွန်တော်2မျိုးရှိတယ်ဒါပေမဲ့ဒီမှာကျတော့ရှေ့မျောလေးနဲ့ဟာလဲသူတို့ကြော်ထားတဲ့ပုံလေးကစားလို့ကောင်းပါတယ်ဗျဒီprotein အနေနဲ့ကြည့်မယ်ဆိုရင်ပေါ့နော်ဒီကဘာပေါ်မှာစားလို့ရတဲ့ insect မျိုးပေါင်းအများကြီးရှိတယ်ပေါ့ဒီထဲမှာကျတော့ကဘာပေါ်မှာမျိုးစိတ်ပေါင်း900ကျော်ပါကျတော့ကျွန်တော်တို့အာရှမှာရှိတယ်ပေါ့နိုင်ငံတိုင်းအနေနဲ့တွက်မယ်ဆိုရင်တော့စားလို့ရတဲ့ insect မျိုးအများဆုံးရှိတာကျတော့ Mexico နိုင်ငံပေါ့ပြီးတော့အဲ့ဒါကျတော့တဘာဝအတိုင်းပေါ့နော်ဒီမှာအိမ်မှာချမ်းမှာမွေးမြူထားပြီးတော့စီးပွားဖြစ်အနေနဲ့ commercial အနေနဲ့တွားတဲ့မွေးမြူရေးစုံတွေမှာကြတော့ထိုင်းနိုင်ငံမှာအများဆုံးလို့ကျွန်တော်စာမှာဖတ်ရပါတယ်ခင်ဗျအခုကကြတော့ဒီ insect တွေရဲ့ protein percent ပါဝင်နှုန်းကအသားဓာတ်အနေနဲ့ကိုယ်ခန္ဓာမှာလိုအပ်ချက်ကိုအများကြီးဖြည့်ပေးနိုင်တယ်အစိတ်တောက်နေတယ်အန္တရာယ်ကင်းတယ်ဆိုတာသိပ္ပံပညာရှင်နဲ့ဆေးပညာအတိုင်းဝိုင်းနားလည်တဲ့အခါမှာတော့အခုက protein ရာခိုင်နှုန်းပေါ့နော်အများဆုံးသူတို့ကထုတ်ပြနိုင်ပြီအဲ့ဒီထဲမှာကျွန်တော်တိတ်မကြိုက်ပေမဲ့cricket လို့ခေါ်တဲ့ဒီပရက်မျိုးပေါ့ပရက်မျိုးကြတော့ protein က60ကနေ80ရာခိုင်နှုန်းပေါ့နော်သူတို့ dry weight ရဲ့ fresh weight ဆိုပြီး2မျိုးရှိတယ်ပေါ့dry weight မှာကျတော့60နဲ့80ရာခိုင်နှုန်းထိရှိတယ်ဆိုတော့ဒီကောင်ကprotein အနေနဲ့အသားဓာတ်အရင်များပါတယ်ခင်ဗျဒုတိယအနေနဲ့ကျတော့ကျွန်တော်တိတ်ကြိုက်တဲ့ပိုးစာကောင်ပေါ့ silkworm လို့ခေါ်တယ်ဒီကောင်ကကျတော့ protein အနေနဲ့ဆိုရင်40နဲ့60ကြား dry weight မှာပါတယ်နောက်ဝဘိုးကကျတော့အကောင်လည်းသေးတယ်လို့ 2% နဲ့ data ကျတော့ 26.7 လောက်ပဲဆိုတော့ဒါမဲ့ကျန်တဲ့nutritional value တွေနဲ့ရှင်းနေတော့ဒီ3မျိုးမှာတော့အများဆုံးရှိတယ်ပေါ့နော်ကဲnutritional value ဘက်ကိုပြောပြီးတဲ့အခါမှာတော့ကျွန်တော်ဒီရေကျော်စည်းမှာကျွန်တော်စားတဲ့ပရက်ပေါ့နော်ဒါဒုတိယအကောင်ကျွန်တော်စားပြနေတာဖြစ်ပါတယ်ခြေတော့ကတော့ကျွန်တော်မကတ်ရဲဘူးဗျokay sorry ပါနော်ကဲအရာသားလေးကတော့သူမှအနက်လေးနည်းနည်းရှိတယ်เนาะကျွန်တော်ခန်းစားမိတယ်ကျွန်တော်ကကျတော့အဲ့မှာဟိုစမူစာတုတ်ကိုပဲပြရေစမ်းပြီးတော့စားပြပါတယ်เนาะအဲ့ဒါလည်းကျတော့အဲ့ဒီဆိုင်မှာကျတော့တက်လို့ဆိုင်ပါဗျာဒါပေမဲ့ကျွန်တော်လောက်တာ ਨੇ ဒီမှာဟိုကျွန်တော်ကဟိုvlog လေးရိုက်ချင်တော့ဒီပရက်တို့ပိုးစာတို့နောက်ဝဘိုးတွေကိုလည်းကျွန်တော်ဒီမှာပဲတထိုင်ထဲနဲ့မီးအလေးရောင်နဲ့ကောင်းနေဆိုတော့ကျွန်တော်စားပြပါတယ်ကဲဒီဟာကျတော့ပိုးစာကောင်ပေါ့ဒီကောင်ကကျတော့အစီအစိမ့်နဲ့
တော်တော်ကိုအရသာရှိပါတယ်เนาะကျွန်တော်ဘာနဲ့တူနေဆိုအာမိုတို့အာမိုဆိုဘန်ဒါတီးပါပဲတီဟိုစီတို့เนาะဒီလိုဟာတဲ့အဲ့လိုစိတ်နဲ့အရသာထွက်ပြီးတော့နောက်ဝက်ပိုးခေါ်တာပေါ့အမှခဏနေကျွန်တော်စားပြမယ်အဲ့ဖြူဖြူတေးသေးရှည်ရှည်လေးကကြတော့နည်းနည်းငံတယ်ပေါ့ငံလေးလှုပ်ထားတယ်သူအရသာကြတော့ခက်ချွတ်ပဲသွားတော့စိတ်နဲ့အရသာကပိုးစာကောင်လောက်တော့ကျွန်တော်ရင်ထဲမရောက်လာဘူးပေါ့ဒါပေမဲ့ဒီ3ခုစလုံးကိုကျွန်တော်စားတာကစိတ်လည်းကြမ်းသာတယ်ပြီးတော့အရသာလည်းပထမအချိန်မီးစမ်းခြင်းဖြစ်ပေမဲ့ကျွန်တော်အတွက်ကတော့တခုခုမလုပ်ခင်မှာအများတန်းကျွန်တော် research alien လုပ်လို့ရှိတာကြောင့်ကျွန်တော်အတွက်ပထမဆုံးအနေနဲ့ဆိုပေမဲ့စိတ်မနေဘူးပေါ့နော်တချို့ကကျွန်တော်ပထမဆုံးအချိန်စားတာဆိုရင်တော့ယူနာပြုတ်တာတွေရှိတတ်တယ်ပေါ့ဒါမဲ့ကျွန်တော်ကတော့အဆင်ပြေတယ်ကဲကျွန်တော်ကြိုက်ဆုံးပိုးစာကောင်ပဲကျွန်တော်ထပ်နိုင်ပါတယ်နော်ပိုးစာကောင်ဆိုတာစိတ်ဝမ်းဆိုပေမဲ့လည်းသူကဟောပေါ့ဘာကောလဲတဲ့အမချီမြင်နေထုတ်တဲ့အခါမှာပေါ့ပြင်ဦးလွန်တို့ဘာတို့မှလေအဲ့ဒါပိုးစာတီးပင်ပိုးစာကောင်တွေအဲ့ဒါကျွေးတဲ့အကောင်တွေနဲ့အတူတူပါပဲခင်ဗျအရသာလည်း share ပဲဗျကျွန်တော်အကြိုက်ဆုံး insert ထဲမှာပါတယ်အရွက်လေးတွေကလည်းခက်ချောက်ချောက်လေးသူကြော်ပေးထားတော့စားရတာအဆင်ပြေပါတယ်ဗျဒါကြတော့ဝက်ဘိုးရှည်ရှည်လေးပေါ့ဝက်ဘိုးကကြတော့တကောင်ချင်းမှာကျတော့ကျွန်တော်စားရတာအားမရဘူးဗျအများကြီးစားချင်ပါတယ်နော်ဒါကြတော့ကျွန်တော်presentation အနေနဲ့ကျွန်တော်ပြန်ရိုက်ပေးထားတာဖြစ်ပါတယ်ခုနပြန်ကြည့်တဲ့အခါမှာပေါ့နည်းနည်းကြံခဲ့တဲ့အပိုင်းများရှိမလားပေါ့နော်ကျွန်တော် review လေးပြန်တင်ချင်လို့ထပ်ပြီးတော့ဒီရိုက်ပြထားတာဖြစ်ပါတယ်သူတို့ရဲ့ display tray ကြီးတွေကလည်းကောင်းနဲ့ဆိုတော့ကျွန်တော်တို့အနေနဲ့ကျတော့ဘယ်ကောင်စားရမလဲဆိုတာမသိတဲ့အခါကျတော့ဆိုင်ရှင်တွေကတေးချာအကြံပြုပေးပြီးတော့ကျွန်တော်တို့အကြိုက်ဆုံးဖြစ်မဲ့3မျိုးပေါ့နော်သူတို့ရောပြီးတော့ထည့်ပေးလိုက်ပါတယ်တပူကကျတော့3မျိုးရောထားတာကျတော့ကျွန်တော်9000ပဲပေးရပါတယ်ဗျကဲအားလုံးကိုကျေးဇူးတင်ပါတယ်ကဲ bye bye